yang kuai Chana sila chaya yalie Bela api pinya jiwi Jisi kainye makwe chitu Kuse dhuma Selu duru yawu di Medani da karala ketama badu tukang kara Medati dalaranti hitu kandu budi dabasa Lage tadawa alili komi pola loka dagawa duenai Medani da karo meda ilu pui piu ba weng wela minyidi Tamba tada wadadwe imya sebo adanya syunga kaum manzwa Dukhangara dule wanda ngale syunyong nalau sewa lam laya ku chanda gobyu leya Badu yang lekin webele maka iya bo syumya adanya dhomba bazi tadi Meda di dalaran di meda pui leya eda sandi yang waro pien. Meda di dalaran di meda pui leya eda sandi yang waro di. Pote da bongbo lo dongwa malati doi agonga. Baza gaba kipwe bibi na di nemya suata da waro di. Dukhandu gosek ika biyang kwa yue Wanda dakwa chanda japa se gondadi Dadi, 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 dadi Alamno diya chike tura simya Dongse rupong iya semye Nanda sikya wala ne chijata nanda tatawanwe Bia kate ginyeng ja sebo, sia kate ginyeng ja sebo, nalong sekwan ichang ja sebo, alamida da dwi polo jaya o. Eta bo sabay klewe, poyido sobere nava lai biro, takau si nyiyong so lai ja.
ဖြစ်တဲ့ခါသုံးခါစီတဉ္ဇိတဉ္ဇထဲမေတ္တာပို့ကြရမယ်ကိုယ်စိတ်နှစ်ဖြာကိုယ်စိတ်နှစ်ဖြာဘေးရန်ကွာဘေးရန်ကွာချမ်းသာကြပါစေ
Wadida dong amung agung baba saluyo nabata dawado di nabata nini nyanya katino kangaraima tukandu goseng nepialo eisa bin biga jwewa chandaro muja baze kaudati. ရသောရခုနှစ်ဆယ်ခုနှစ်တဒလင်းနာဇန်တစ်ဆယ်နှစ်ရရကလာအချိန်တိုင်းချိန်ကစတယ်ရန်ကုန်တိုင်းလှိုင်မြို့ချောင်းရွက်ရှရာဝတိစာသင်တိုင်းမှာဆင်ချင်းပါတည်တခုဓမ္မသဘင်ကိုယခုခါမေတ္တာအသီးသမေတ္တာပဋ္ဌာန်းနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အားခဲ့ရောက်ရှိလာခဲ့ကြကုန်သောတရားချက်ခင်သူတော်ဆင်းပေါင်းတို့နှင့်တကွ 30 ကျင်းလာလိုက်တဲ့အချိန်ဟာအချိန်တိုင်းဆမီတီတီဖြစ်ပါဒီကနေ့ဆရာဝတိတိရဂုဓမ္မသဘေမှာအလသောသူတော်ကောင်းတို့ယသောဖရာရဲ့ပါရမီတော်7ပါးအဲ့ဒီကမေတ္တာပါရမီရဲ့အကြောင်းလေးကိုဘုန်းကြီးတို့အနေနဲ့ပြောပြပါရမီတဲ့စာလုံးဟာ ဘုရားမြတ်ဗန္ဓရဲ့ပြောကောင်းကြီးတွေဘယ်လိုနားလဲထားကြမလဲတော့မသိဘူးတော်တော်တော့နှုတ်တွင်ပြီးတော့နေတဲ့စကားတစ်လုံးပဲမြတ်ဗုဒ္ဓရဲ့ချင်းစဉ်တွေအဲ့ဒါတွေကိုဘုန်းကြီးတို့ဗိဒကမှာစုစည်းပြီးတော့မှတ်တမ်းတင်တော့ဗုဒ္ဓစရိယဒီလိုလဲခေါ်ဗုဒ္ဓစရိတဒီလိုလဲခေါ် အဲ့တော့ဗုဒ္ဓရဲ့ကျင့်စဉ်အားလုံးကိုစူးစီးပြတဲ့ကျမ်းတစ်စုကအဲ့ဒီစရိယဆိုတဲ့ကျမ်းနဗုဒ္ဓဝန္တဗုဒ္ဓဝင်အဲ့ဒီဗုဒ္ဓဝင်ပါဠိတော်ကြီးမှာလည်းဖော်ပြအဲ့တော့ယသောဗျာသက္ကတည်းရဲ့အမျိုးကပိလောကနေကြောတာရောင်ကြောင်းမှာနေနေတော့ နေလေခင်ကလေးမှာတပါးတိကိန်းအောင်လို့နေနေတဲ့ဆင်းရဲရာမှာကိန်းအောင်လို့နေနေတဲ့အရှင်သာရိပုတ္တမထေရကြီးကတွေးတွေးပြီးတော့စဉ်းစားကြည့်တာ။အော်သဗ္ဗညုမြတ်စွာဘုရားသိတ္တထဘောရပဗုဒ္ဓဆိုတဲ့ဒီလောကရတစ်ခုလုံးအမျက်ဆုံးအဖြစ်သို့ရောက်နေတဲ့ဗုဒ္ဓ ဘာတွေချင်းလို့ဒီလောက်အထွတ်အထိပ်ရောက်တယ်လေဘုရားရဲ့အချင်းများကိုရှင်သာရိပုတ္တဆင်းစားအဲ့ဒါဆင်းစားပြီးတော့သူအဖြေထုံးနေတာလည်းရှိမထုံးနေတာလည်းရှိပေါ့အဲ့တော့သူကိုယ်တိုင်ချင်းနေအချင်းသူ့မိရာပဲကောင်းနေဆိုပြီးတော့တပါးတိကင်းအောင်ရာဆင်းစားရကထလာပြီးတော့မြတ်စွာဘုရားသွားမေးလျောက်တာ လောကရဲ့ထိတ်တန်းကိုရောက်လာအောင်ဘာတွေချင်းတယ်လဲဖရာတို့လို့လေအဲ့ဒါကိုရှင်သာရိပုတ္တရာမေးသည်ကိုမြတ်စွာဘုရားဖြေတော့မှာဘုရားရဲ့ကျင့်စဉ်တွေအကုန်လုံးအဲ့ဒီမှာသိစိတ်ဖြစ်လာဘာသိကိတရသုံးကဆုံးလာပြည့်မှာဘုရားဖြေရောက်နာတနစ်တင်းတင်းပြည့်လို့တရား၄ကဆုံးလာပြည့်ကြတော့ ရသော်ဘုရားတပိလောဘပြန်ရောက်မိမြဖမြဆွေမြမျိုးများညီကောင်ပေါင်းတို့မှပြန်တဲ့ပြန်လီဆုံတွေ့တဲ့နေ့ဟာတရား၄ခုနေ့ရဲ့အစုံလမ်းပြည့်အဲ့ဒါကပိလောဘမြတ်စွာဘုရားပထမအခေါက်ပြန်ရောက်တဲ့ဒီကစုံလမ်းပြည့်ဘုရားရဲ့အမျိုးတွေကဘုရားရဲ့အကြောင်းမသိရှာကြတဲ့ပဲအယုဒိပေးတာအာနေတော့ ရသော်ဘုရားကကောင်းကင်တက်ပြီးတော့ယရနာစင်းညာဖန်ဆင်းရေဆုံးပြီးဆုံးတကောပြပြီးကောင်းကင်ကနေဘုရားရဲ့ဆွေတွေမျိုးတွေကိုဘုရားကိုယ်တိုင်ကဘုရားဖြစ်စဉ်အဲ့ဒီမှာပြန်ဟော
เออพระพุทธวินเนี่ยพุทธสริตะหาเป็นมหาโหดแล้วสุตุ้ยเนี่ยนิพพานตุเปลี่ยนฮ้อล่ะกะปิโลเออก็ศีลตานิพุทธกุรุจีก็อธิเสกกะเลยที่เห็นโดยตะคาถ่ไม่รอศีลตานิปุคคโลเจษินดิถ่เปลี่ยวเหมี่ยวใบมาเนี่ยพุทธบาตามาดิจ้างษาหาตลอดเทศพ่อเลยพุทธสริตะดิโลกุขอ ဘုန်းကြီးတို့တောင်ပိုင်းဗုဒ္ဓဘာသာမှာတော့ဗုဒ္ဓစရိတလို့ခေါ်တာဟာဝဟရတော့ရှိတယ်ကျမ်းစာတဆူအနေနဲ့တော့ဗုဒ္ဓစရိတကျမ်းလို့ရှိဗုဒ္ဓဝန်တကျမ်းရှိစရိယပိတကဆိုတဲ့ကျမ်းရှိရှင်သာရိပုတ္တမေဇ္ဇိမြတ်စွာဘုရားပြန်ဖြေတော့ပါရမီ၁၀ပါးကိုသိစိတ်ဖြေတယ် ပြီးတော့မှာသက်တည်ထူဖို့ဆိုလို့ရှိရင်ဇတ်တော်တွေတစ်ခုစီတစ်ခုစီထုတ်ထုတ်ပြီးတော့ပါရမီတစ်ခုချင်းနဲ့လိုက်လျောအောင် Kandi parami meda parami shire karuna parami do dija mshi. Toda karuna ha bedhema wendo adale sur kunega jogere nekure wendo ale. Kandi ne meda re ma ba wendo a karuna wendo a. Meda de yaga baso adale soloshi ni. Meda ye soyi tadiga predadi. Biaba duba tamo medaya tambadi. Medaya tambadi medadiya ne biso nyame soye. Biaba duba tamo re. Biaba da de nyen chan dwa me. Breda yiba de nyen dwa. Tene degama lupyo ne de nyen chan yi suraro. Bhago ude biodale. เออกูบ่งี้ดอกเตอร์วินบงลายาหุล่ะสุดิเลงงานก็สรบยายีตะบะยีดิฟัตติพุทธะตอสุดิสาอ๋อบ่งี้ดอกตะกะตัวมาเป็ดทันจ้างสาภิเนี่ยดาบุญกุโกเนี่ยตีนนี่ได้จ้างสาอิสาเลบาเนี่ยอนัตตะเตยกันเตยรู้อธิษฐ์ยีเปียเอริมาเปียวทา เสียรอยีดอกตายาหุลากะทีนี้ในกบาลุ้มมาสายีเสียမျိုးสงฌานเสียမျိုးสงตะเรซาเสียမျိုးสงนักงานเยตมะนี่ใหญ่ชันเยใหญ่ชันเยสุบิ๊ดย่อจ๋าอปอยังกะลีเปตรุเช็ดๆปิ๊ดย่อทวาดาอะเยอเมญช่องอ๋อบะรู้มาทีรีตุ้ยรีไม่เปล่าไหนยะหูสุบิ๊ดะตรุเยดาเยตาเจ็ดชิ ว่าแต่พุทธะตอสระสาอุมาตมุริยะทิสสาอคันก็ผัดจิไอ้มาเทศิกปาทีนี้มาอิญญ์เมชะจาเนาะเมตตาเยอโจหะบาเตยอกตะเลปริตตมัดไล่ติญาบาดุปะตะมออิติตังยะตัมปะติเมตตาเตยะเยปิสงญ์จิปวงญ์ตุเตชินออมญ์จินจองบาเพลามะเล ญาบาทเตยะริญญ์ชั้นตัวเมไตรตะยิบาริญญ์เลยญาบาทเตยะริญญ์ชั้นตัวเมเยเนนะลุงเนี่ยล้องนี่ล่ะญาบาทะนอกแต่กะเยเนนะลุงเนี่ยล้องนี่ริไอ้นี่ญาบาทะเยเตยะทากะบาแล้วสอยิมัฏฐะโธทะเนโดมนัตตะเวทนามันเนบาเนโธทะเวทนาเพ้บุญเนี่ยมามีวนตะโลเว้ เวรณาเถมาโธทะဝင်ตัวดาเตยะตบปริตัยไอ้อมิตรกูเนี่ยก็เนาะเอ๊ะกบ่าจ่อได้สายเสียในไงเสียนี่ไม่ปล่อยน่ะเวรณาเถมาบ่าဝင်ตัวโธทะဝင်ตัวไอ้ล่ะลองนี่บาเนตุตะเลยสุพ้นมีเนี่ยตุเลยเอ้อล่ะเลโก ญาบาดุปัตตมอเอติตายะตัมปัตติเมตตาโกปิปิสงสงลงลงลောက်ตะปวนไหนจายินเนี่ย
ญาปาระเตยญัญฉันตัวญาปาระสุราบาลิสุริเตยตาကိုမမေ့စေခြင်းလို့ထပ်ပြောခြင်းနဲ့ဝေဒနာထဲမှာဘာဝင်လောက်နာလဲဟုတ်ပါဘူးအေးအဲ့ဒါလေးမိသွားရင်ပြိတ္တာရေဒါအနှစ်เนาะဝိပဿနာစကံကလည်းဒါပဲလောက်ရတာပေါ့လားဝေဒနာဆိုင်နှိုက်ခြင်းနဲ့သူ့လောင်းနဲ့မိကိုဝေဒနာရှုပ်ပြီးတော့ငြိမ်းကြဟုတ်လား เอราจะดิสเตทเมนต์โดสุดะโพลิติเชียนโดสุดะหลูတွေကငြိမ်းချမ်းရေးစကားပြောပြီးတော့အပေါ်ယံလေးသူတို့ရှက်ရှက်ပြီးတော့ပြောသွားကြတယ်အဲ့ဒီအမြင့်ထဲရအောင်သူတို့မပြောနိုင်ဒေါက်တာဝေပေါ်လာရာဟုလာရဲ့သမုဒ္ဒရာသစ္စာကံကအတိတ်အဲ့တော့လောင်းနေတဲ့ဒေါသမီးကဝေဒနာထဲမှာဝင်ဆွေးအဲ့ဒါကြောင့်ခံစားချက်ကပရိသတ်ရဲ့သိပ်ပြီးတော့နာတတ်တယ် อันโดดะนารันโตโตดอนัสโซระบาเนตุตะเลสอพွဲมีเนตุเดอตเวมาตะไล่ไล่ลองเดเอรากอคอนโทรลมะลุ่นไหนโลชิมะเท้นไหนเนเท้นเนนี้กูน้ํามะเลยจ่ายปริตาอย่าเปลี่ยนถ้วยลองโดเดเอริกาจ่าระบาเนตุเนพွဲมีเนออโอตอมีเนตุเดบาเน ตอมีกะปริตัยสีแม่ก้ําแม่บยามะดาลองนาอนาคกะเหลไตอาชิเวกุนทิ้งลองนาเวบ่ามาบ่ฉันมุเมเปนเตเตลีลองดุโลทิเปนจีจีก็มาลองมุล่ะครับตอมีกะทิเปนจีจีลองดุโลอลัตฤก็ครับโอ้โกฏันเนี่ยเป็นแลลองเนี่ยมตันเนี่ยเป็นแลลองโอ้จ้าฤเซนฤเลปี้ไหนยังปี้บ่ปี้ไหนดุโลแลลองกันมา ဘောကောင်လေးတွေဆိုတာပရိသတ်ရဲ့မစင်းစားနေတော့ဘောလုံးပြဖြစ်တယ်။ယောဂလေးတွေဖုတ်တေပဒတ်တွေခြံသေးလား။ခြံပါဘူးဗျာ။စိတ်မဲ့ကမ်းမဲ့ဗျမ်းပတာလောင်သွားတဲ့တော်မီလို့ဖြစ်တာကအန်ကွန်ထရိုးအေးဘယ်ထိနိုင်တဲ့အခါ။အဲ့ဒါကြောင့်ဗုဒ္ဓပေးထားတဲ့အထိန်သုံးခုပေးထားမေတ္တာရဲ့ခန္တီရဲ့ကရုဏာရဲ့ဘိုင်ဘိုင်။မေတ္တာရဲ့ခန္တီရဲ့ကရုဏာ ลัพเพชันแอนด์คอมแพชชั่นดีโตกุหะเนาะคอนโทรลเลอร์อตเวมีเนี่ยดูได้อตเวไล่ลองเนี่ยพွဲมีเนี่ยดูได้ดอดะก็เลยไปตัวก็ทิ้งไปอเปญถ้วยลองเนี่ยตอมีเนี่ยดูได้ดอดะก็เลยไปผิดเลยทิ้งไปทิ้งอยู่ในมกะก็ปริตัยยิงอ่องได้ลุกไปเลยเดี๋ยวบ่ล่ะเอ้อล่ะจ้ะนอกตะลงบุญฤทธิ์อภิธรรมะก็เตช่าเลย ญาปาฑูปตมောဣติงทายะตัมปัตตินะလုံးသားမှာဆွဲပြီးတော့ဓမ္မနတဝေဒနာမှာဒေါသမီလောင်နေတာကိုငြိမ်းချမ်းယုံမြတ်သမဂသေးပဲနဲ့ပြိတ္တယေအာဂတဝိနယပိစုပဌာနာအာဂတကိုလည်းပြပြောက်စီတယ်ဗါလေအာဂတ อากาฏะเตยาก็บาเนผีเมเมตตาเนผีเมหรออากาฏะวินยะปิสุปัตตานะอากาฏะก็แลผีผ่องနိုင်တယ်ပြီးတော့အတွင်းလိုက်လောင်နေတဲ့ဗျာပါဒကိုလည်းပဲငြိမ်းချမ်းစေတယ်အဲ့ဒါ manifestations of loving kindness ဒါမေတ္တာရဲ့အကျိုး အဲ့ဒီအကျိုးကိုလုံလောက်တဲ့ပုဂ္ဂိုလ်ဒီပရိသတ်ရဲ့အထက်မှာနှိုင်းပြီးတော့ကြည့်ရမယ်။သူရဲ့နေချာမေတ္တာဆိုတာဘာလို့သလဲလို့ဆိုလို့ရှိရင်မုပ္ပင်းတဲ့ဟိတ်ထရက်ပဲဒေါသကိုဘာလို့လဲဖယ်တာ။နော်။အဲ့တော့မြတ်စွာဘုရားပါရမီတော်7ပါးမှာအခုဘုန်းကြီးကမေတ္တာရဲ့အကျိုးနှစ်မျိုးကိုဒါရိုက်တမ်းပြီးတော့ပြောပြတယ်။မှတ်မိစေချင်တယ်။ဗျာပါဓုပသမောယေအာဂါဒဝိနယောယေ။မြာမာဒကိုလည
balu jazu, meda, wah, hala.
Era solusi meda puaro, bekas samle, tu ye starting point of loving kindness. Meda ye asal abale, sura bumi ro biru maga tuwa dhanana le. Tiri caja seni ne beda, nadega lare dhanana ne tu, nadega lare dhanana le ika tu biru era jeta. Ari dhanana le ko biore hore nadensi ari ka, dayau ma yahanda mahu no. Beritaji era le na le ta, tapi biro damboshi le tema ni le. Turut tema, diga ne cek lun, waisane serena, no, bane bane. Waisane serena. Serena seraga aje, waisa seraga adi. Cek biro di le adi go turu, hora jira, mahu le tuh biro jira. Era leka dhana leka biraso biro boiro bhuma bijaula. Yama udaje dhana naga cembima beritaje tipima no experiential level knowledge. Tukoran tik tui kanzanya de ayaga ku piang piora. Era jam yama udaje doni lema weza serena. Senaya seli guru masa dalu ya. Waisa serena, oh kemana no? Saya hari kali dahli dan terus tui wini. Waisa serena, pare. Tawadhi ya menegu onya. Waisa serena, lagana dekulo lure amyaso usaha dina kube. Bane bane. Era ko sakalon pyaung pyo yin tila ne pinya lo pyo a me hola era na khu ma shi be ne twi chin ne twi pi lo ye ta de usa ri ha boi do paritha yi kunna ga pyo ga de agada ko le be ma pe pyaung nai lo vyabara ko le be ma ngain se nai bu lo di lo le compare lo pi lo na le si se di lo di ma Mana baba wadana badana medan medan dia go puara mesoye mana baba wadana rida ji badana mana baba wadana alo byo jain byo mana ba solo shi boyiro go shin bo malo ang ho ba ga san chin ba de long byo me Amanapa, bale? Amanapa lo biola ye, humanapa go breda ye, nale obo. Amanapa sura magaunari ji bejaya ye nama chanda butuya ye sesiye. Miya ye sete kanzaya erari ga barile. Amanapa. Erari go machia bure, no? Bajji amale akang le yui ji da ko manapa bhava dhatana kho era degni be ni be era metta bhavana pa mae lu di ba yui ji akang le di yui ji lai di kang ga ro toro so de kang be pyo ro pyo da da ba me ba so de le tong long law ne ne ho analyze lo ba kaya kan so de la Kaya kan so ni lo shi ye wazi kan go so de la. Si ya. Ero amma lo da lo da amma ri kaya kan ma ri phi ni da. A pyo ro ti gong ni le o me mula. Ero so lo shi ye oh ma lo da lo da amma ra kaya kan no ma gong do do. A pyo ro do lo gong ni lu be so lo shi ye wazi kan gong ni du go. Lu gong lo chi na lai bo ya. No, ada lulus juga doro ya macam ni. Jauh jauh jangan doro surah, belum level macam tu. Tapi masih dah kau ni surah, masih ni mula. Era jauh molo mana baba wadana beradana kau nasi tumba. Tapi apa kau ni soi area kau mau yui biru cija senza naja mesloji. Meda daya tongga lali meya la dada pa kong swa matai babi kong tadi.
metta sura badadana le so yi prida yi akang le yue ji pi lo chin na twa da ba pyo me amen yi chin na twa da ba o ga mai ma a mye nakhan nakhu pait lo ma ya hu twa thait kho jan jan pha ma chin na ang tu sin sa da le di yau cha tu mai ma ko da pyo ri da pyo ri ha ta le me ni da nga che ta kha le the bay yang go pao ni da be so lo chi oh shwe ma cha ya de be သိစည်းသုတ်ထားတဲ့ဘုရားရှင်တို့လိုပဲမကျေနပ်နေတာလေဟုတ်လားအဲ့ဒါမျိုးတွေပေါ့နော်အဲ့လိုကျေနပ်အောင်နှလုံးသွင်းသွင်းလောကမှာအကောအကောင်းကြီးပဲဟုတ်လားမကောင်းတဲ့ဘက်ကစဉ်းစားရင်လည်းဘုရားပွင့်တာတောင်းကောင်းမှာမဟုတ်ဘူးဒီဘုရားပွင့်လို့ပေါ့ရောက်ကြတဲ့အကုန်လုံးသာသနာတော်ရောက်သွားတာလောကကြီးမိမ့်မာတွေမုတ်ဆုံးမဖြစ်ကြံရတာဘုရားပွင့်လို့ဒါမလွယ်ဘူးနော် เอราเปียวๆเองแล้วพญาเลขันธ์ยะก็เอราจะปริไตบาทัตนะมนาปปาวะทัตนะเนาะพุทธะเยดัตติกะเบิดะมนาปปาวะทัตนะปะทัตฐานะนิเทศยะวะเมี่ยวเสียจีนะเสยะก้องเนอัจฉะเลเนก็ย้วยฉายย้วยฉายจีไนจาไน เส้นสังไนจะเมโซยิเมตตะเนยท้องกัลลัตตะเตยโลตัตถะปาก้องสวอมตวยมัฏฐะอิปาเวกังตะติอาตุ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 เยปิณีเรเยกันนี้ตะคุเยยี้เรเยมอเรอปอมาตะคาเรตะปิญญีเปพพงเวกังกังขยีเพียงชอบเปมันลุโลเยต้องฉินเนตุกัมมังโยตะละ ဟာကမောင်ရွတ်ရောက်တော့လူနှစ်ယောက်ဆိုပါစို့ဗျာတယောက်ကကန်ကြီးငေါ့ကြီးပြီးတော့ဟာရေကတောက်ချင်းစရာကိုမကောင်းဘူးဟေးရေကြီးတွေကြီးပဲအဲ့ဒီလူရင်ငတ်တာနောက်တယောက်ကတော့အိုးရေကြီးတွေဖုံးထားလို့အောက်ကရေကိုနေရောင်ကြီးမထိဘူးအဲ့ဒါကြောင့်ရေကြီးဖုံးတော့အောက်ကရေပါဖြစ်လေအေး ยีนี่เป้พี่รอตอดตัวรอไอ้หลูก็เย็นแต่ณะลงเตเอชะเลอังัดเลผีเนาะอบอยายีนี่จีพี่รอซวยเป็ดเตหลูรอเอ้อล่ะเย็นก็ปีตาหมั่นเอ้อดิงะนี่บ่งี้รอปริตากะลอกะยีโกธัตตนะเนาะชุเรกะยีนี่ยีนมอก็เผ่พี่รอยีจีโกตอดเตหลูแค่ตุ မကောင်းတာလေးတွေမကောင်းတာလေးတွေကိုဖယ်ဖယ်ပြီးတော့ကောင်းတာလေးတွေကြီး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 သွားလို့ရှိနေနေမှာဆက်တီစဖက်နဲ့เนาะကျေနပ်လာလို့ရှိရင်အဲ့ဒါဟက်ပီနက်ပဲမကျေနပ်ရင်တော့ပရိသတ်ရေဘုရားပွင့်လဲကျေနပ်ချမှာပဲမဟုတ်ဘူးเนาะရသော်ဘုရားရသကြဝင်တော့ဘုရားနာမှာတန်ခါ 2000ရှိတဲ့ပုံနာတွေဘုရားဝင်ဆဲကြတာဘူနဟုသမနောခေါ်တော့လူမျိုးဆက်တုံးအောင်လုံးနေတာတဲ့ဘုရားနောက်မှာယောက်ျားတွေယဟန်ဝိတ္တဘလောက်လဲ2000ဆိုတော့မိမနှစ်ကောင်မုဆုံးမှဖြစ်ကြရတာဟောဗျာအဲ့ဒါကြည့်ပြီးတော့ဘုရားပွင့်တာမကောင်းဘူးတဲ့လူမျိုးဆက်တုံးပြီ မကောင်းတဲ့ဘက်ကရှိရင်အဲ့ဒီလိုဘုရားတောင်းကောင်းမှာမဟုတ်အကောင်းဘက်ကရွေးကြည့်တော်လဲပရိသတ်ရေကိုလုံးကောင်းပါမှာပဲเนาะအဲ့ဒါကြောင့်ဒသနာကဗာပြောမလဲမနာပပါဝဒသနာပရိသတ်ကြီးပါဒသနာကိုသုံးမယ်မနာပပါဝဒသနာအဲ့ဒီလိုနှိသက်စရာဝမ်းမြောက်စရာကျေနပ်စရာကောင်းကွယ်ကိုရှာနိုင်ကြမယ်ဆိုရင် ญาบาตุปะตะโมปะบาดะเลญิงกวาเมอากาฏะวินิยอยัญญูริเลปิเปี่ยงกวาไลเมเอริกะลิติสิเตตอบาภิละเลสุโลชิยหิตุปะตังหารารัตตะยัญญูปิภิรอญาบาดะญิงเนตุปะโกหา
Hindu batang arara taturbaye ajosi bago sangwe desre dilungan kudu loke sangwe lali mayelo dada bakang zwa mate matai babi kongdedi. Ari doma turbaye ajosi bago tudi sangwe doma. Cinabi, kauli di cinabi, yamada di nyengkabi, agada di pidoabi seluruhnya, tu ye ajuhu malah bilah, sangyue pipo, hola. Enak jadi rumah ya joziba sangyue bo seluruhnya, jauzwa koye biapa dana agada di malah dalamnya, pilih aw nyengcha aw nalom tuindaya. Erilo nalo dene nigo boda jeno ye di biro maga manaba bawa datana nigo doa me dilo biore hola reda ji biyo ba datana era jahi du ba tanghara rata meda daya le gainta labi sore ka biya ba dana agada neng labi soye duro ye josi ba gonga samye bi. Sangye bisure erilo go lola lima yelo dadaba kaunzwa matoy matai babi kaundadi. Adu, adu, adu. Era jasinari buddha guru jika bongchapa tege biyashin koramya ye. Parami surari go mire kama bongchapa tege biyashin koramya ka. Yadabi udagan nama kalayani babagi sene taman paradi didina taman paradi didina bawahi di raso malang dari bodha cinta dari bodra hanga biasa koramyadi udegan yego ubamanga dawa bamaja birama meda ya meda dana isarami ngabaya jengere yego ubamaja ngabaya meda go jetongere beda yi bago ubamaja udegan nama jibiriga kalayani babagi seni dugong duso namyo zalong dogo. Aida ye bane ban namyo le lugan luzo namyo zalong doko taman paradi didina echane ye dabye sopyan be re yesu raha lugan di taute chure akale ira be luzo taute chure ho maibula lugan lugan di tauma yiga ebira luzo duzo re taute no bale pudare re mushiba. Jika luka luso namyo zalone bama tenyire ichanzire. Hola? Luka luso namyo zalone bama jiri bharat tenyire ichanzire. Meda daya lhaka idhare soye jine tu aung eri luchiya ma. Ya gura miya gathari bauta madeji emeku ha jine tu kundilu bai jengere. Lain je kebal dengkala, masa biaya tu cara saya ngaya ngaze baca le. Oh tu duka biru bogor ye boleh be tu kau jo sengera. Tu ye mesui dengha, akau cezu piu ni le, tu kau ni boh malle be. Tidak ada korang malam ni ha barel, meda ada jo sengera. Tu kau luso, namyo zalum ye boh ma. Cilu be. Taman paradi didina ichan edabhi lukang duzo namyo zalongon ichan zedalobe Nadamyo ka bhabyo dhule bawahedi razomalan Razomalan kumakani ne chwe miusure nye jiri walaipa bawahedi Tanyi tanyo te tanshen zere Kumakani re jinyo gu eri jine Sejalan lo je, dua kaum ni tanjeng lo be, lumai di le je coro babil. Tanjeng dah babil, jika lu kaum lu so makwe buat ni re tanjeng si re, ni re go
เอชันสีหรอล่ะเอไรจะตาริปุตตะเจตตาริปุตตะราเอวัตตะดาเยเนตุสวะปะมาทายุมะชะตังกุละตุสวะตาเนี่ยงาพะရှင်โกรมะยะลောင်းတော်ติหิตาหิติงะอะปอมากองโจส่องเดปุคคุโดกะเปเดปุคคุสระเอริปุคคุนัมโยสะลังโดยะอะปอมา เมตตาเมตตาโกตัมมังกัตตวะอัญญีมะปิเวบาเวมิงาพะยะปวงญาเกเรกองโจส่องเดปุคคุริยอทุกขะเปเดปุคคุริโกยอเอริณัมโยสะลุโกงาพะยะอะลองบาลุกะเมตตาโกอัญญีอะมะทาเกเรกองโจส่องเดลูริกองบาสิสุโจส่องเดลูริโดคัมเมมันเทบาสิสุรามโยบะโลวะฮอล่ะ ตัมมังกัตตวะอัญญีมะติเวเมตตาเมตตาโกปาวะยีปาวะยามีงาปะยังปวงญาเกเรเอราจะเมตตายาปารมิงขันตวะเมตตาเนงาเพียงอุทธิยောက်တော်มูเกเรด้วยจังเมตตายาปารมิงขันตวะเมตตายาอุทธิโกยောက်တော်มูโหจังเมตตายาปารมิงขันตวะดิปုတ်เมตตามาอุทธิถึงตูยောက်ตวะเรบาจังอุทธิยောက်ตะละกุฏะ 2 ချက် ကောင်းချိုးပြုတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာလည်းပဲရေလိုပဲเนาะအေချမ်းစီတဲ့ဒုက္ခပေးတဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာလည်းပဲဘာဖြစ်လဲရေလိုပဲအေချမ်းစီအဲ့လိုအညီမြတ်ကျင့်နိုင်တဲ့အတွေ့အကြုံမျိုးလို့ဘာဖြစ်လဲသူဒီမေတ္တာမှာအထောအထိပ်ရောက်သွားတယ်ဒါဆိုလို့ရှိရင်ပါရမီဆိုတာဘာလဲဆိုတော့ဒီ เมตตายะปารมิงขันตวะเมตตายะทุฏฐิโสงาพะยะสั่งยอดตมุเรด้วยจอกอุตตมังอตุมะสิญัณหลาสวาก็บอดิบอดิญันตุปัตตอยันสิยอกสิดอมุเกบาเวบีเอเตนะทิเสนัยตุนุตังขอทุบเปลี่ยนล้วยหุมันตาสอยะเรดีทิสสะตะกาจอกตวะติหอตุตัตตวะตะฤฉัมตาจะบาสิตะติ ပါဒုပါဘုရားမေတ္တာရေဒီတော့ဘေတ္တာကိုတန်းရက်နားလည်လည်အောင်တစ်ခါပြန်ပြီးတော့အနှစ်ချုပ်ကောက်ရေမေတ္တာဆိုတာဒေါသကိုဖယ်တဲ့ကျင့်စဉ်ပဲဘာဖယ်ဒေါသဖယ်ရင်းစက်နှိမ့်စက်တဲ့ကဘာမှာနော်ဘာသူနှိမ့်စက်တယ်လို့ပရိသတ်ရေပုဂ္ဂိုလ်ကိုဖယ်ထားတရားသားကိုကြည့်ဒေါသကနှိမ့်စက်တယ် အဲ့ဒါကိုပဲပြောတယ်လေကရုဏာခင်းမဲ့တယ်ဒီလိုပြောတာအဲ့ဒါကြောင့်မလို့ကရုဏာကိုဗာနဲ့တိဆောက်မလဲဆိုလို့ရှိရင်ပရိသတ်ရေပေတာနဲ့ပဲတိဆောက်တာဒေါသကိုဖယ်လိုက်နိုင်တာနဲ့တပြိုင်နက်တည်းပရိသတ်ရေကရုဏာကိုအလိုလိုဝင်မလာဘူးလားဟုတ်ပါဘူးဘာသူမှငါမနှိမ့်ဆက်မငြင်းစဲတော့ဘူးဒုက္ခရောက်တဲ့အတ္တတော်တွေကိုငါသိဆောက်ရှောက်ပေးခြင်းနဲ့ဆိုတဲ့ဒီ compassion ဒေါသကင်းလို့ဖြစ်တာ เนาะเอ้อดอตะกูกูเนี่ย2မျိုးပေါ့လေဗျာပါဒယောအာဂတယောထိဋ္ဌာနိုင်လို့ရှိရည်ဒီပုဂ္ဂိုလ်ဘာဖြစ်ခန္တီအားပါကောင်းပါဘာကောင်းခန္တီအားတလောကလုံးကကဲရဲရာယောတလောကလုံးကချီးမွမ်းတာယောအော်ဂုံပြုစကားတွေပြောနေကြတာယောကဲရဲ့သင်္ချောတင်းဆုံနေကြတာယောဒီနှစ်ခုစလုံးတော့မှာသူ regarding equal အညီမြပါပဲလေသူသဘောထားနိုင်ပြီကဲရဲ့လိုလည်းပဲဒေါသနဲ့သွားမညှိဘူးရှင်မောနဲ့စကားကိုလည်းပဲတဏ္ဏနဲ့သွားမညှိဘူးသူဘယ်ကသွားအလေကသွားဆိုတော့အဲ့ဒီပုဂ္ဂိုလ်ပါပဲကန္တီဝင်သွားတယ်အဲဒါကြောင့်မေတ္တာတစ်ခုတည်းနဲ့နောက်ကဘာတွေဝင်လဲကန္တီကရုအခုံဝင်သွားတယ်။
da parami be re loka thait tan yauk shin paridat ye dilo chin ya no era ya metta ya parami gandwa khandiya parami gandwa paddo sambodhi mauddhamma metta ne khandi di ne myo ye thutte ko ga bhaya yauk la de twa cha Audama miyala zato bodhi nyanto lebe paddo kongsa matwe yashi yashi rohmu ke bhave tati. Sadhu, sadhu, sadhu. Era durvariya josiwa. Samya me kibyoni le zagata kukaro luraka alo nama shilambhidama parahita. Yabodaye bawa pise magaro era go lokata sriya lu thong de paridai belo thong lokata sriya lokka i ajo siwa go chit thong chin no lokata sriya go ba tho pya belo ya lokka so ra tattawa lokka bo ho la ogata lokka tengara lokka chan tha la Tattawa loka yiya josiba ko sangya me solo chayi eri bhagwa di ti metta de samya me ne karuna ne samya me to khanti ne samya. Eri yichin to maha quality of the heart be na longda ma machi me bhi lwa de yichin. Na chate be ma jire o. Eri me na karuna khanti re bhi နှလုံးသားကအလုံးနှုံညံ့သိမ်မွေ့ပြီးတော့ရင်ထဲမှာသူအေးလာတယ်ဒေါသကိုဖယ်ပြီးပြီအာဃာနပြာပဒါကိုဖယ်ပြီးပြီဆိုတော့ရင်ထဲပါပြီအစ်ချမ်းဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ပညာမင်းနေတယ်ဆိုရင်လေဟာဘုန်းကြီးတို့ပြိတ္တာရေလောကရဲ့ကျိုးစီးပွားကိုဘယ်လိုလုပ်ရမလဲဆိုတဲ့နေစနစ်သူဘယ်လိုမှရနိုင်မှာမဟုတ်အလုံးနေတဲ့နေစနစ်ဘယ်ကစားရမလဲ ဘယ်လိုဆုံးသတ်ရမလဲဘယ်လိုပြင်ချအတော်ဘာလဲအကျိုးစီးပွားကိုထိရောက်အောင်ငါဘယ်လိုလုပ်ခံရမလဲအကျိုးမဲ့ကိုငါဘယ်လိုတားဆီးရမလဲအဲ့ဒီနေစနစ်တွေကိုနားလည်ဖို့ရတဲ့ဘာလို့သေးလဲဆိုတော့ပညာလိုပဲဘာလို့လဲပညာလိုပါဗျာအဲ့ဒီတော့လူတွေကယံခါမှာမေတ္တာကရုဏာခန္တီတွေအကောင်းပြီးတော့ပညာမထက်ကြ အဲ့ဒါဆိုလို့ရှိရင်သူတော်ကောင်းပဲဒါပေမဲ့လူအဖြစ်သွားနိုင်တယ်။ဒါကကျတော့ပညာသိတတ်တာပဲ။ဆိုင်းဆိုတက်ကနိုလော်ဂျီတို့ဘာလို့အကုန်တအကုန်သိအင်ဂျင်နီယာတွေပညာကုန်တသို့သောမေတ္တာကရုဏာနော်နှလုံးသားထဲမှာဘလာဖြစ်အဲ့ဒါဆိုလို့ရှိရင်လည်းပညာထက်လူဉာဏ်ကြီးဖြစ်သွားနိုင်တယ်ပြိတ္တာဟုတ်လား အဲ့တော့ဘယ်ဆုံးဆိုတာအဲ့ဒီနှစ်ခုစုံမှဒါဘယ်ဆုံးခေါ်ပါနဲ့ပါနဲ့စောရမလဲတောင်ပြောရင်ကရုဏာနဲ့ပညာကရုဏာနဲ့ပညာသုံးဖို့ရင်မေတ္တာနဲ့ပညာဟုတ်လားမေတ္တာကရုဏာကစိတ်တည်းရဲ့အရေးချက်အေးနှလုံးသားရဲ့အရေးချက်ပညာကတော့စိတ်တည်းရဲ့အရေးချက်လို့ဒီလိုပြော ပညာဆိုတာပရဲ့ညာရဲ့အသေးစိတ်သိတယ်လို့ဒီပေရအန်ဒါစတန်ဒီဒီလုံအောင်တစ်ခုကိုသိစိတ်သူနားလိုက်အဲ့ဒီအသေးစိတ်နားလိုက်တဲ့ပုံမှာကရုဏာနဲ့ဘာလို့ရမလဲဒုက္ခရောက်သူတို့ကိုဆောင်ရှောက်ပေးရမယ်မေတ္တာဖြင့်လည်းပဲဒုက္ခရောက်ရောက်မရောက်ရောက်သူတို့ဘာရဲ့ကြောကိုဘာရဲ့လဲဆောင်ရွက်ပေးရမယ်ခန္ဓာကလည်းဘာရဲ့လဲအကောင်းပြောပြောဆိုးပြောပြောဘာဖြစ်လဲအလေကသွားနေရဟုတ်လား အဲ့ဒါမှာဘာဖြစ်လဲအရေးချင်းပြေဆုံးလေကောင်းကင်ကလကိုကြည့်လိုက်အလင်းရောင်ပေးပြီးတော့တရွေ့ရွေ့ကွယ်သွားတဲ့အခါမှာနောက်တစ်ခါနေထွက်လာနေကလည်းလင်းရောင်ပေးပြီးတော့တရွေ့ရွေ့ကွယ်သွားတဲ့အခါလက်ထွက်နှစ်ခုစလုံးနေရောလရောလောကကြီးကိုအလင်းရောင်ပေးတာကြီးပဲဒါပေမဲ့အဲ့ဒီအလင်းရောင်နှစ်ခုမတူဘူး လက်ကထွက်လာတဲ့ဒီရေဒီယေးရှင်းကဘာဖြစ်လဲအေးနေကထွက်လာတဲ့ရေဒီယေးရှင်းကိုပူတယ်လို့မပြောနဲ့နှွေးတယ်ဟမ်လက်ကကြီးမှာနှွေးသောရောင်ကြီးနဲ့အေးသောရောင်ကြီးဟာပြိတ္တာရဲ့ထုလွတ်အပ်တယ်
Eri nakulong choyo yin domo dakuko choyo yin loka yiga era biesi ton. Era biesi onge loka apshem. Dodo loka go e ido ido yong yi bire lari loka yine ti nyi biro wadala loka ka wewe kwawa. Awea kwawa. Loka yiga nwira bire nika leme di loka yire dosho biro wadala awea kwawa. Era yon dado alaga ya jogo nilo po no le yang baby ro no no tuere la lo leve le yang baby ro eezeze daimyo bijo turba josi bago sangye de kama loga jire ma nilo la lo mati manyi be sangya me hola karuna didala hadayam Benya bezo da wiye da moha daman Ba nara mara loka gara wande duga dan gati wimautan Karuna di dala hadayang ma karuna domya adwenda bien La la pwe la ya imya si bien Jile na shwe se nalung nale shira pwe thato Pradaya meda karuna bhyan lokaya nalau saikwango e chanzeya me. Meda karuna bhyan tatawa loka jiya nalau saikwango babi seya me. Ele e chanzeya me. Eri e chanye re dikava loka ka ammang le macha dhimbu. E chanye na jiva ya maujani le makam. No? Eri na balo dre solosye benya bezo da wida moha daman. Benya diu do aliya umbin bawa amango be pshauta mubita do. Bawa ye amai mango. Bane be male benya ne fe na ya me. O loga ye amang ne ne biro e chanya. Ha dakadakaja loka ji le yang binya ri tik tak lu tik tak do tak piang na bo li da be metta karuna gin me bi do nalon tha pu long ni lu le be pridai loka bawa ba be le ma pye so na khu pye so karuna be karuna metta phi ba pye se ya ma le loka go e chan se ya me pinya phi ba pye se ya ma le lu tha ri ye bawa a maung go เป็ดเผ่าเสียแม่ดิโลมล่ะเอ้อน่ะพุทธสรีตะพุทธดีตินชินน่ะมุล่ะเอ้อน่ะจะบ่งอีรอโอ้ชิชิอดกระเสียรอยีเนี่ยดีกุณบ้านเนี่ยญัตพุทธโหชิโคตั้วจักกรุณาเตตละหระยังมากรุณาโดญาตวินตะเพียงละละปวยละยะเอมยสีเป็นจีนินโนชวยสิทธิ์ณลุงโนแลชื่อรอมุเวถะบ่เมญญะเปนซอดันวิธรรมโอ อรหันตมะปัญญาติอุตสาสีมียองภิญบวมังก็เป็นผ่องดอมุปิฏฐะตอกรุณาปัญญาดีนะปานะปิสงยิบาเพตะเลสรตะนรมระโลกะกะรงลุโยนัยยอตัตตวะโลกะยิตะคูโลกะอะลีกรุปุฏไตเตเสยะตะสุภิฏฐะมุบาเวถะตอ กรุณาเมตตาตะคูเรปิเสยอยู่เนี่ยโลกะจีก็อเลกรุปิฎาหาปริตัยไถ่ตั้นไม่หยอดปัญญาตะคูเรตัดปิแล้วเมตตาเนี่ยเกิ้นแม่เนี่ยแล้วเป็นลุลกะจีก็อเลกรุปิฎะเนี่ยมาตัวหายานุ้มพี่ไม่ผิดน่ะเออแล้วอย่างยานุ้มพี่โลกะจีตะคูโลกะอเลกรุปิฆันยะได้ปกโกเนี่ยผิดเยมาอเยเช่น 2 เมตตากรุณาก็เยเช่นตะคูตะเบกก็เปญญาหรอเอราจะตะนรมระโลกะกะรังลุลกะจีตะคูลงนะโลกะจีตะคูลงก็อะลีกรุปุฏไตเตสยาตะสุภิฏฐมุปปะเมธะตอกติวิมุตตังบวะอนังภะอะมิวๆมาละลุ่มยอดตะมุปิฏฐะตอโพธังทิสสาลียะตะอะติเมยะสิงกรมยะก็วันเตวันตะมะเตยะวะเตยะนะเบยะกวายฤทธันตะสิจังสุมนต์ตองเลยะอกังญ์จุลเลสมโมกะชิโคกะโรจะบากออิเมสวะพะยาอะติอะติอะติ
Ashima bide ayeche naba. Lakada seria danjo bijo tadanajo gotebe me bogoro adwe mashima bido ayeche naba. Doang chobyo ye metane penya. Tabyo pyambyo karuna ne penya. Hala karuna ga loga jigo babi siyame ichan siyame. Penya ga loga go. Among queen, we a lace on Sure, a long popular pit is a gabble, no? And I like me, Georgina, Bawa, a mongo, banet shop, Pinya, and a shop. Pull on and a long ago, banet, a chance here. Meta, Karuna, a chance here. Well, and I was she with a brother in Naleta B. Gunaga, that daughter who for you, Nenepiopia. ยัสสัมมยตาวะทิမြို့ဇေရောအကြောင်းတိုင်းမှာနေတော့ကဖြစ်တဲ့အဖြစ်ပြကလေးတစ်ခုအဲ့ဒါကိုအကြောင်းပြုပြီးတော့ဘုရားကဇတ်တော်တစ်ခုခေါ်ဖြစ်မြတ်ကပါလဲလို့ဆိုတော့ဘုရားရဲ့ဘဒွေဒေါ်ရဲ့သဘုရားရဲ့ဘဂမိတော်ကသုတ်တော်ရဏဥရဒနာရဲ့ညီတော်တွေသက်ကောရဏတို့ဒေါ်တော်ရဏတို့အမိတော်ရဏတို့ဆိုတဲ့သက်ကေဝေမင်းကြီးတွေရှိ အဲ့ဒီသက်ဂေါရဏဆိုတာဒါကိဝင်ရဲ့သားပေါ့လေတိဒ္ဒတာတဲ့ရှင်နန်းတော်ထဲမှာတိဒ္ဒတာဘုရားဖြစ်တော့ကသဝံကြီးလားအမတ်ကြီးလားတခုခုပဲသောဒရဏဘယင်ကြီးတမ်းပြီးအုပ်ချုပ်လို့နေနေတော့ကဝံကြီးလားအမတ်ကြီးလားရာတို့ကြီးကြီးတခုခုပဲတိဒ္ဒတာလည်းဘုရားဖြစ်ဂေါရမီလည်းယဟန်ပြု တုတ်တော်ရဏဘယင်ကြီးလည်းယဟန္တာဖြစ်လို့ပြိဋိဘံစဘုရားရဲ့မျိုးတွေသာသနာတအုပ်ကြီးဝင်လိုက်သွားကြတယ်ကပိလောကချောက်သွေ့သွားအဲ့ဒီတည်းမှာဘုရားနဲ့ညီကိုဝမ်းခွဲတော်တဲ့ဘာတွေတော်ရဲ့သာတိတ်သားဆိုတဲ့ဝင်ကြီးဟောင်းလာအမဟောင်းလာနော်မင်းစိုးရစာတယောက်ငါလည်းပဲယဟန်လက်ဝတ်မယ်ဆိုပြီးတော့ဝတ်သွား ญาติสาเมียนักกะนี่ดอกชอกๆไล่เนี่ยบาเตียนทุมาตุกะไม่อยากบาจองเตียนทุไม่อยากตะแลสรเอาจ้องอ่ะโหลุลอกะตรงอ่ะวงจีสิทธุจีอมัจจียารุซี้เสกก็ขันษาแก่ยะได้เปลี่ยนๆตุ้ยๆสมยุคเปลี่ยนไปไอ้นี่สิทธิ์ก็พุ่งนี้บวชลาวินนี่อ่ะเอ้อดอกแค่แล้วไอ้หลุยนี่เนี่ยเนาะยะหันบวชมาโหแท้มวนดีแท้มวนดอกแค่ အဲ့လိုဖြစ်ပြီးတော့နေတော့မာနပါလေဖယားနဲ့လည်းမျိုးတော်တဲ့ငါကြီးကိုဝမ်းခွဲဒါလည်းပါသေးတယ်လူလောကတော့ငါဝန်ကြီးအမတ်ကြီးစိတ်သူကြီးဒီစိတ်ကလည်းမကုန်တော့တရားချင်းလို့မပေါ့ဒါပေမဲ့သူကသင်္ကန်းလေးကိုတတ်တတ်ရရဝတ်အချိန်ချင်းထက်ထက်ရှော့ဖို့ပြီးတော့တခါတည်းမိဖို့တို့ခောက်ရုံးမကျိုးတဲ့သင်္ကန်းလေးကိုတတ်တတ်ရရကလေးဝတ်တယ်ဘုန်းကြီးတို့လိုခြေမွားနေတဲ့သင်္ကန်းသူမဟုတ်ဘူး